အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့ကျွန်တော်တို့ channel ကနေပြီးတော့ဆရာမင်းသူရာရဲ့အင်္ဂါသားသမီးတွေအတွက်2020တန်ခိုးနေ့တနစ်စာ hostel ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်အင်္ဂါသားသမီးတွေကတော့2020တန်ခိုးနေ့မှာအခက်အခဲတွေဘယ်လောက်ပဲရှိစေကောင်းမို့ဆောင်ရွက်စရာကိစ္စတွေကိုချေတိုးပြီးတော့ဆောင်ရွက်သင့်ပါတယ်မိမိဘဝအတွက်အနစ်နာခံလုပ်ကင်ခဲ့တဲ့အကျိုးရလဒ်တွေကိုဒီနေ့မှာခံစားဆင်ဆာရပါလိမ့်မယ်ကျိုးဆောင်မှုရှိသည်မြတ်အထင်မှတ်ပဲရွာတည်တည်တိုးတက်အောင်မြင်မှုတွေရရှိအားပါလိမ့်မယ်။အောက်သူရဲ့ချစ်ခင်မှုကိုလည်းရရှိမယ်။မိမိတစ်ချက်မှားတာနဲ့ဘဝတစ်ခုလုံးတက်တက်မှောက်နိုင်တဲ့နေ့ဖြစ်တဲ့အတွက်အရာရာကိုအတိုင်းစားနဲ့ပြန်လည်သုံးသပ်လုပ်ကင်ပါလို့အကြံပြုချင်ပါတယ်။ကုသိုလ်ဒါနအလူဒန်းကြီးတွေပြုလုပ်ရတတ်တယ်။လုပ်ငန်းတွေမှာမိတ်ဆွေအသစ်တွေနဲ့ဆက်ဆံရမယ်။အများသဘောတူညီမှုကြောင့်လူမျိုးရေးနဲ့ဘာသာရေးကိစ္စတွေဆောင်ရွက်ရမယ်။သက်စိမ်းလူမျိုးကွဲလူမျိုးကြောင့်ရအကျိုးပေးမယ်။ဝေးကွာနေသူတွေပြန်လည်စုံစည်းရခြင်းရှိပါတယ်။အိမ်ချမ်းမြေအဆောက်အဦဆောက်လုပ်ရခြင်းရှိတယ်။စက်ပစ္စည်းနဲ့အိမ်ချမ်းမြေဝင်ခြင်းလည်းရှိပါတယ်။2023ခုနှစ်အတွင်းဇန်နဝါရီလ၊ဖေဖော်ဝါရီလနဲ့မတ်လတွေမှာဘယ်ကိစ္စမဆိုဆောင်ရွက်ရမှာအမြင်မှုရှိမယ်။2023ခုနှစ်အတွင်း2023ခုနှစ်6လပိုင်း16ရက်မှ2023ခုနှစ်12လပိုင်း16ရက်ထိလုပ်ငန်းတွေမှာတတိယလက်ကင်ထားပြီးတော့ဆောင်ရွက်ပါဆွေမျိုးတွေရဲ့သွေးထွက်မှုကြောင့်စီးပွားရေးကျဆင်းသွားတတ်ပါတယ်။မိဘအကြီးအကဲတွေရဲ့ကျန်းမာရေးပြုစုဆောက်ရှောက်ပေးရတတ်တယ်။လူလိမ်ငွေလိမ်ခံရခြင်းရှိတာကြောင့်တတိပြုပေးပါ။အဖို့တဲ့ယတနာနဲ့စာချုပ်စာတမ်းပစ္စည်းတွေကြပြောက်တတ်ခြင်းအလိမ်ခံရခြင်းတွေဖြစ်ပေါ်တတ်ပါတယ်။အမွေအနှစ်ကိစ္စတွေဖြစ်ရှင်ရတတ်တယ်။နေရသည့်ပတ်ဝန်းကျင်သစ်တွေကိုပြောင်းရွှေ့လုပ်ကိုင်ရတတ်ပါတယ်။အထူးသဖြင့်2023ခုနှစ်အတွင်းမေလ၊ဇွန်လနဲ့ဒီဇင်ဘာလတွေမှာဘယ်ကိစ္စမဆိုဆောင်ရွက်ရမှာတတိထားရှိရမယ်ဆက်ပစ္စည်းတွေကင်တွေ့ရမှာအထူးဂရုစိုက်ပေးပါမိမိလွယ်ကူမယ်လို့ယူဆတဲ့ကိစ္စတွေအနောက်ရှက်ပေးခြင်းခံရမယ်လုပ်ငန်းတွေမှာမတက်မသူတွေရဲ့နေငယ်မှုခံရမယ်ဇကားမတည်သူတွေဇကားကိုတွေးရပြောဆိုတတ်သူတွေနဲ့လည်းကြုံတွေ့ရတတ်တယ်စီးပွားရေးနဲ့ပတ်သက်ပြီးပြောရမယ်ဆိုရင်တော့လုပ်ငန်းပြောင်းရွှေ့ခြင်းရာတူကုန်သိက္ခာတိုးတက်ခြင်းမိမိရဲ့အတွေ့အကြုံတွေအပေါ်မူတည်ပြီးလုပ်ငန်းတွေမှာအခွင့်အကောင်းတွေရရှိခြင်းစသဖြင့်အောင်မြင်မှုတွေရရှိပါလိမ့်မယ်။တည်တည်ဝလံတွေရောင်းဝယ်ခြင်း၊ဝင်းမြေလုပ်ငန်းလုပ်ခြင်း၊စံစီစေဝါရောင်းဝယ်ခြင်း၊ကြောင့်မြေရတနာတူပေါ်ခြင်းရောင်းဝယ်ခြင်းတွေ၊ကွန်ပျူတာနဲ့တီထွင်ပညာတွေဆောင်ရွက်ခြင်း၊စိုက်ပျိုးရေးပစ္စည်းတွေရောင်းချခြင်း၊စက်သွယ်ရေးအပိုပစ္စည်းတွေရောင်းဝယ်ခြင်း၊အစားအသောက်လုပ်ငန်းတွေ၊စက်သွယ်ရေးလုပ်ငန်းတွေလုပ်ခြင်း၊စက်သုံးစီရောင်းဝယ်ခြင်းနဲ့အင်ဂျင်မြေအကျိုးဆောင်ခြင်းတွေမှအကျိုးဖြစ်တော်ပါလိမ့်မယ်။အခြေရေးအိမ်ထောင်ကြီးနဲ့ပတ်သက်ပြီးပြောရရင်တော့အခြေရေးကိစ္စရပ်တွေမှာအဆင်ပြေလာလိမ့်မယ်။ဒါပေမဲ့နှစ်ဖက်မိဘတွေသဘောထားကွဲလဲတတ်တယ်။လုပ်ငန်းတွေမှာလက်တွဲဖို့ချစ်ခင်တဲ့သူတွေနဲ့တွေ့ကြုံရမယ်။မမျော်လင့်မဲ့သားသမီးတွေအတွက်ရွှေဝေးနေကြကောင်းတဲ့ခရီးသွားရခြင်းရှိတယ်။အိမ်ထောင်ရှင်ဖြစ်ပါကအထူးဆက်ပွင့်တဲ့နှစ်ဖြစ်ပါတယ်။အိမ်ထောင်ရှင်တွေသားသမီးရနာထွန်ကားမယ်။သဝန်းကျင်ကြောင့်အိမ်ရေးစကားများတတ်တယ်။အငြင်းအောင်ထားလို့သူတွေအတွက်တယောစဉ်ဒုက္ခနှောင့်ကျိုးချီနှောင်ခြင်းခံရတတ်သည်အပြူလူပြူတွေအထူးစိတ်ဆန္ဒကိုထိမ့်သိမ့်တင်ပါတယ်အင်္ဂါသားသမီးတွေပညာရေးမှာဝိရိယရှိမှမိမိမြောက်မန်းတဲ့ပညာရက်ကိုသင်ယူရပါမယ်နိုင်ငံရဲ့ချားပညာရေးတွေလေ့လာဆောင်ရွက်ရမယ်စာပေလေ့လာပြီးလုပ်ငန်းခွင်စာမေးပွဲဖြေဆိုရင်အထူးခံစား권ရမယ်စက်မှုလက်မှုပညာရက်တွေမှာအထူးအောင်မြင်မှုရရှိမယ်ပညာရေးလောကမှာလောက်ကိုင်းနေသူတွေကလည်းမိမိတက်လန်းနိုင်တဲ့အထီးသာဆက်လက်ကြိုးစားတင်ပါတယ်။ဂျမ်းမကြီးနဲ့ပတ်သက်ပြီးအထူးသတိပြုရမှာကမိမိကိုယ်ကိုအတိုင်းအဆမရှိပင်မစင်းရင်မရှိရလေအောင်အလုံလောပါစီပွားရေးလောပါမကြီးစေဖို့ကြိုတင်ကာကွယ်ထားပါ။ဂျမ်းမကြီးဖောက်ပြန်မှုတွေမကြကနကြောင်ရတတ်တယ်။ရေချိုးမှခြင်းကြောင့်ယောဂါဖြစ်တတ်တယ်။ဆက်ရုံအလုံယုံတွေမှာထိခိုက်တန်ရာရခြင်းခန္ဓာကိုယ်ကိုက်ခဲခြင်းစီးကျူယောဂါနဲ့ပတ်သက်တဲ့ယောဂါတွေအဆုပ်ယောဂါလေးနာယောဂါလေးဘက်နာယောဂါမိရဲ့ယောဂါဆိုင်ရာတွေဖြစ်တတ်ပါတယ်။အင်္ဂါသားသမီးတွေအသက်အပိုင်းခြားအနေနဲ့3နှစ်8နှစ်12နှစ်16နှစ်20နှစ်24နှစ်28နှစ်30နှစ်36နှစ်40နှစ်44နှစ်48နှစ်52နှစ်56နှစ်60နှစ်64နှစ်68နှစ်82နှစ်86နှစ်နဲ့82တွေမှာညံ့နေပါလိမ့်မယ်။ကလေးတငယ်အသက်ကြီးပါနေအနေနဲ့ကျန်းမာရေးဖောက်ပြန်မှုတွေမကြာခဏကြောင်ရတတ်တယ်။ရေချိုးမှခြင်းကြောင့်ယောဂဖြစ်တတ်တယ်။မိဘအခြေခံတွေရဲ့ကျန်းမာရေးပြုစုဆောက်ရှောက်ပေးရတတ်တယ်။
Limuye Pitanari, Yodia Yasai Yadadi. Midazu de Sipiman Sari, Tondriyami. About the Nini, a pure bar like Sajani, a two shall they marry. Young Nashini, a show for me. A tight kite, a candy, shimmy, a tight kite, Tondriyami. Aima put and busy, Pyotine. In dream at the Maduri, when you're Piazidi. A cool can yambo, pouting mood, Luya Muri, Tondriya Tabio, a two the data, Kayu Saiba. A tima, Pisakari, Nayami. Pitanari, Boba Lata Pari. Lunge Liberi, a team at the Porta Quelle Muri Shiba Lame, Chitu Nemi Mija, the Saints and the Lupibio, Isa Nileme, Chitu Go the Wind Dodin, Etta Samiti, Dota Nation Lusaka, Piomatini, the Ditaba, Chitu Net Lanquayati, Chita Tabari, now she ting up Bumiani Tabari. Inaui Kansadama, Katapasa Pita, Mimi Boma, a Mimitia Muri Piani Tabari, Swimuri Sakari Zang, Inaui Timian Rema Muri Boba Tabari. Inga Tatamiri Dre at two Hobbio Chakaro, and we in a case are Dre, Swimurine and Yampaya Bio, Ubrine Yasaya Tapari, a Buddha Yedanani, Sato Satan Pisibi Tapio Dati, Elin Kayatimi Pipo Tapari, Ubrine Makine Alodi Lomi Baga, Tumiata Botikai Tapari, Sayon Jima Aloloi, here's a minute the sign in Yari Matarin at Sawyapa, Dudaba Iago at two Shama, a pure bar shopper. A yeti and some yes are then lament to your mother in some yepa, so then the rishibaga, bama swing yamashibao. Tenida some yes ya kesa rigaro, a kunima kayi doatine, long yan kesa dre, a shay yam and ambubi, the body carado, thong up your soapy rock kayi doati, chibia yang, miko yang, a saying a witty whistling tine, eddie yang riku, a song appear at thong punai mari, ni yet than a zombie yet an abule whistema. Inga Tatamiri addressed any town at Jubilee Akia Rigaro, Gaji, Yaka, Ta Maru Chipiro, at Jubilee Canan Rigaro, Nick Connit Dishitu Chapari, the Nana said Don Kunit the Nebello, Gang Council, as she is Yama, the Repubin sighting, and now down Yama way up it, Pau Bambu sighting Rigo Puloba, Sheria and Nine Garo, the Lavaima Sabi, Nick Oneti, Mimi Muni Rai. In Piama, Shipen, Weben, Selenio, Wanyone, Shella Nu, Donio, Luran Puso Piba, Tiwene Shibla, Kaluba, Sonne Son Sense, Siwa Dodi, Lubiba, Piama, Titagon, Coca, Yatani, Lubiba, Hokevashi, a good Biake Arigaro, Inga Tatamiri Adri, the Downer said Donkuni, Denisa, Bidding Hosatame Piabari, Tamaru Tanega Nebiro, Breda Didre, a Joshibi. Pudra Yasi met a town Yaraku since I'm yet a set with a martello, Sakala Bio Abi Tavarashi, Tishu Abi Gazai, Breda Yatin Zitango at Tube Tizu Tishivarashi.